မင်္ဂလာပါခင်ဗျာအကျွန်တော်ဒီနေ့တင်ပေးမှာတော့ကျွန်တော်တို့ပေါ့ခင်ဗျာကွန်ပျူတာကိုတစ်ခါမှမသုံးဘူးတဲ့သူတွေတော့ပေါ့ခင်ဗျာတစ်ခါမှမထိတဲ့တွေးတဲ့ဘူးတဲ့သူတွေအတွက်ပေါ့ခင်ဗျာကျွန်တော်တို့ကွန်ပျူတာကိုအပိတ်ဖွင့်ရနေစပြီးတော့ဘယ်လိုသုံးဘယ်လိုလုပ်ရမလဲပေါ့ခင်ဗျာဘယ်လိုဖွင့်ရမလဲဘယ်လိုပိတ်ရမလဲပြီးတော့ကျွန်တော်တို့ YouTube တို့ Facebook တို့တို့ပေါ့ခင်ဗျာအာဘယ်လိုအသုံးပြုရမလဲဆိုတဲ့အကြောင်းလေးကိုဒီနေ့ကျွန်တော်ကြံလန်မျှဝေပေးမှာဖြစ်ပါတယ်ခင်ဗျာအာဒါကတော့ laptop ပေါ့ခင်ဗျာပထမဆုံးအနေနဲ့ကျွန်တော် laptop ကိုဖွင့်ဖို့ဆိုရင်တော့ laptop ရဲ့ဒီမှာပေါ့ခင်ဗျာငါပါဝါကလုတ်လေးပေါ့ခင်ဗျာအဲ့ဒီပါဝါကလုတ်လေးကိုလက်ကလေးနဲ့တစ်ချက်အဖိလိုက်အောင်ဖြစ်ပါတယ်ခင်ဗျာအဲခဏလောက်ဖိပြီးရင်ကျွန်တော်တို့လွတ်လပ်ရင်ရပြီပေါ့နော်အဲ့ဒါဆိုရင်တော့ပါဝါတက်လာပြီပေါ့ခင်ဗျာအဲ့ဒါဆိုရင်တော့ window တက်လာပြီပေါ့ခင်ဗျာ window တက်လာပြီးတော့ကျွန်တော်တို့က space bar ဖြစ်ပြီပေါ့ခင်ဗျာ enter ဖြစ်ပြီးခေါက်လိုက်ရင်တော့ကျွန်တော်တို့ကအစကရင်လော့ခတ်မထားတဲ့ laptop ဆိုရင်တော့အပွင့်သွားပြီပေါ့ခင်ဗျာအာဒါကတော့ကျွန်တော် laptop ဟာစကရင်လော့လေးခတ်ထားတဲ့အတွက်ပေါ့ခင်ဗျာအစကရင်လော့လေးကိုတစ်ချက်ပေးလိုက်ရမှာဖြစ်ပါတယ်ခင်ဗျာအဲဒါဆိုရင်တော့ပွင့်သွားပြီပေါ့ခင်ဗျာမိမိအသုံးပြုချင်တာကိုအသုံးပြုလို့ရပါပြီခင်ဗျာဒါကတော့ desktop ပေါ့ခင်ဗျာကျွန်တော်တို့ desktop ကိုဖွင့်ဖို့ဆိုရင်တော့ကျွန်တော်တို့ပထမဆုံးအနေနဲ့ဒီ monitor ရဲ့ပေါ့ခင်ဗျာ power လေးကိုတစ်ချက်ဖွင့်လိုက်ရမှာဖြစ်ပါတယ်ခင်ဗျာအဲကျွန်တော် monitor ရဲ့ကျွန်တော် monitor တော့ဒီအောက်မှာပေါ့ခင်ဗျာတချို့ monitor ကြာလဲဘေးမှာရှိတတ်တယ်ပေါ့ခင်ဗျာဒါကတော့ monitor တစ်လုံးနဲ့တစ်လုံးကတော့အနည်းငယ်ပြောင်းလဲမှုတွေရှိတတ်တယ်ပေါ့ခင်ဗျာဒါကတော့ကျွန်တော်တို့ system board ကိုဖွင့်ဖို့အတွက် system board ရဲ့အဲနောက်မှာပေါ့ခင်ဗျာအပိတ်ဖွင့်တစ်ခုရှိတတ်တယ်ပေါ့ခင်ဗျာနောက်ကျွန်တော်တို့ power ဟိုအပိတ်ဖွင့်တစ်ခုပေါ့ခင်ဗျာအဲ့ဒီ clock လေးကိုတစ်ချက်အရင်ဖွင့်နေရမှာဖြစ်ပါတယ်ခင်ဗျာပြီးရင်တော့ကျွန်တော်တို့ဒီအပေါ်မှာ power clock လေးပေါ့ခင်ဗျာ system ဘုံးဖွင့်ဖို့အတွက်ဒီမှာ power key လေးတက်တက်ရှိရပေါ့ခင်ဗျာအဲ့ဒီ power လေးကိုဖွင့်လိုက်တာနဲ့ကျွန်တော်တို့က system ဘုံးအလုပ်လုပ်ပါပြီခင်ဗျာအဲဒါဆိုရင်တော့ window တက်လာပြီးတော့ဒီမှာပေါ့ခင်ဗျာ screen door လေးပေးလိုက်တာနဲ့ monitor ကျွန်တော်တို့ desktop ကလည်းပွင့်သွားပြီပေါ့ခင်ဗျာအဲမိမိအသုံးပြုချင်တာကိုအသုံးပြုလို့ရပါပြီခင်ဗျာကျွန်တော်တို့ကွန်ပျူတာကိုဖွင့်လုပ်ပြီးပြီဆိုရင်ကျွန်တော်တို့ကဒီမှာပေါ့ခင်ဗျာကွန်ပျူတာကိုဟိုအသုံးပြုဖို့အတွက်ပေါ့ခင်ဗျာကွန်ပျူတာလည်းရောက်ပြီဆိုရင်ကျွန်တော်တို့ကဒီမှာအဲ YouTube ဗီဒီယိုတွေကြည့်ကျင်နေသူဆိုရင်ကျွန်တော်တို့က YouTube ရဲ့ဗီဒီယိုကြည့်ကျင်နေသူဆိုရင်တော့ဒီမှာ browser တစ်ခုကိုတွားလိုက်ရင်ပေါ့ခင်ဗျာအဲကျွန်တော်ကတော့ဒီမှာ Chrome browser ကိုတွားလိုက်ရင်ပေါ့ခင်ဗျာတော်တော်များများတော့ဒီ Chrome browser ပဲသုံးကြပါလေခင်ဗျာ Chrome browser နဲ့အမစလာဖာဖာပေါ့ခင်ဗျာဒီနှစ်ခုကအသုံးအများဆုံးဖြစ်ပါတယ်ခင်ဗျာအဲကျွန်တော်ကတော့ Chrome ကိုအဓိကအကြိုက်တယ်ပေါ့ခင်ဗျာပို့ပြတော့ဒါကြောင့်မလို့ Chrome ကိုတွားလိုက်ပါမယ်ဒါကတော့ကျွန်တော်ဒီမှာပေါ့ခင်ဗျာအာ YouTube ဗီဒီယိုကြီးကြည့်ဖို့ဆိုရင်တော့ဒီမှာ Google Ads ဆိုတာလေးဒီမှာပေါ့ခင်ဗျာအာညာဘက်တောင်းအပေါ်ဆုံးပေါ့ခင်ဗျာအဲ့ဒီအခွက်ကလေးကိုတစ်ချက်နှိပ်လိုက်ရမှာဖြစ်ပါတယ်ခင်ဗျာအဲ့ဒီကွက်ကလေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့ခင်ဗျာအဲနှိပ်လိုက်ပြီဆိုရင်တော့အဲ့မှာ YouTube app ကလေးပေါ်လာပြီပေါ့ခင်ဗျာအဲဆိုရင်တော့ကျွန်တော် YouTube ကိုတစ်ချက်နှိပ်ပြီးတော့ဝင်လိုက်ရင်ရပါပြီခင်ဗျာကျွန်တော် mouse ကနေပြောခင်ဗျာဒါကတော့ mouse နဲ့ပေါ့ခင်ဗျာအဲ mouse ကနေပြီးတော့တစ်ချက်နှိပ်ဝင်လိုက်ရင်ရပါပြီပေါ့ခင်ဗျာအဲဒါဆိုရင်တော့ကျွန်တော်မိမိကြည့်ခြင်းနဲ့ video ပေါ့ခင်ဗျာ YouTube မှာရှာကြည့်လို့ရပါပြီခင်ဗျာဒီမှာ YouTube မှာလည်းကျွန်တော်ရဲ့ channel လေးရှိရပါခင်ဗျာဒါကတော့ကိုအောင် bro ဆိုရဲကျွန်တော်ရဲ့ channel လေးဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပြီးတော့အားပေးလို့ရပါတယ်ခင်ဗျာကျွန်တော်ချစ်မိတ်ဆွေနဲ့နေနေပါခင်ဗျာဒါကတော့ကျွန်တော်တို့က Facebook အသုံးပြုခြင်းတဲ့သူတွေဆိုရင်တော့ပါခင်ဗျာ browser မှာထပ်ပြီးတော့ကျွန်တော်တို့ browser မှာအဲ့ဒီ search ပေါက်မှာပါခင်ဗျာကျွန်တော်တို့ဒီမှာ facebook.com ပါခင်ဗျာ login ဆိုပြီးတော့ရိုက်ချာလိုက်ရင်ပါခင်ဗျာအဲ့လိုလေးရိုက်ချပြီးတော့ကျွန်တော်တို့ under ခောက်လိုက်မယ်ပေါ့ခင်ဗျာ under ခောက်လိုက်ပြီးတော့ကျွန်တော်ဆလုပ်လိုက်ရင် Facebook WhatsApp ကလေးကြာလာမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့အဲ့လို Facebook WhatsApp ကလေးပေါ့ခင်ဗျာအဲ့ဒါဆိုတော့ဒီမှာ login to Facebook ပေါ့ခင်ဗျာအဲ့ဒီနေရာနေပြီးတော့ကျွန်တော်တို့ရဲ့မိမိရဲ့ Facebook ကိုပေါ့ခင်ဗျာအဲ Gmail password ပေါ့ခင်ဗျာအဲ့ကျွန်တော်တို့ဖုန်းမှာ login ဝင်တယ်လို့ပဲပေါ့ခင်ဗျာဒီမှာလည်းအဲ့လိုပဲအတူတူပါပဲခင်ဗျာဖုန်းမှာ login ဝင်တဲ့အတိုင်းပဲကျွန်တော်တို့ login ဝင်လိုက်ရင်ကွန်ပျူတာမှာမိမိတို့ရဲ့ Facebook ကိုအသုံးပြုလို့ရပြီဖြစ်ပါတယ်ခင်ဗျာဒါကတော့ကျွန်တော်ကတော့ login ဝင်ပြီးသားဆိုတော့ auto Facebook တက်ရောက်သွားတာဖြစ်ပါတယ်ခင်ဗျာဒါကတော့ကျွန်တော်တို့ဟို Facebook အသုံးချင်တဲ့လူတွေအတွက်ပေါ့ခင်ဗျာအခုန YouTube ပေါ့ခင်ဗျာကျွန်တော်တို့ဒါ Facebook အသုံးပြုချင်တဲ့လူတွေအတွက်အဲကွန်ပျူတာနဲ့ဒါ Facebook အသုံးပြုလို့ရပြီဖြစ်ပါတယ်ခင်ဗျာမိမိတို့ကအသုံးမပြုချင်တော့ဘူးပြန်ပိတ်ချင်တယ်ဆိုရင်တော့အဲ့လိုညာဘက်ဒေါင်းပေါ့ခင်ဗျာညာဘက်ဒေါင်းအပေါ်ဆုံးမှာကျွန်တော်တို့ဒီမှာကြက်ချီလေးရှိရပေါ့ခင်ဗျာ
အဲ့ဒီချက်ချင်းလေးကိုနှိပ်လိုက်တာနဲ့ဒီမှာစာအင်္ဂလိပ်စာတန်းလေးနဲ့ပေါ်နေတယ်ပေါ့ခင်ဗျာကလို့ဆိုတာလေအလားလေးနှိပ်လိုက်တာနဲ့ကျွန်တော်တို့ကပိတ်သွားမှာဖြစ်ပါတယ်ခင်ဗျာမိမိဒီမှာပေါ့ခင်ဗျာကလို့အဲ့ဒီချက်ချင်းလေးကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ကပိတ်သွားမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်တော့ပိတ်သွားပြီပေါ့ခင်ဗျာကျွန်တော်တို့ YouTube ကြည့်တာတို့ Facebook ကြည့်တာတို့ကျွန်တော်ပိတ်လိုက်ပြီအကွန်ပျူတာကိုပြန်ပိတ်ချင်တယ်ဆိုရင်တော့ဒီမှာပေါ့ခင်ဗျာ step bar မှာ step bar မှာရှိတဲ့ window icon လေးပေါ့ခင်ဗျာအဲ့ဒီ icon လေးကိုနှိပ်ပြီးတော့လဲကျွန်တော်တို့ပိတ်လို့ရတယ်ပေါ့ခင်ဗျာအဲ့ဒီ icon လေးကိုနှိပ်လိုက်မယ်ဆိုရင်အခုလိုလေးပုံလေးပေါ်လာပြီပေါ့ခင်ဗျာအဲ့မှာကျွန်တော်တို့ဒီမှာ power clock လေးပေါ့ခင်ဗျာကျွန်တော် power clock လေးကိုတစ်ချက်နှိပ်လိုက်ရင်အင်းအဲ့မှာပေါ့ခင်ဗျာပါဝါလေးကိုတစ်ချက်နှိပ်လိုက်ရင်ကျွန်တော် shutdown ဆိုတာလေးပေါ်လာမှာဖြစ်ပါတယ်ခင်ဗျာအဲအဲ့ဒီ shutdown ကိုနှိပ်ပြီးတော့လဲကျွန်တော်တို့ပေါ့ခင်ဗျာ window key လေးကိုတစ်ချက်နှိပ်လိုက် key လေးကိုတစ်ချက်နှိပ်လိုက်ရင်လည်းရတယ်ပေါ့ခင်ဗျာ window key ကြီးတစ်ချက်နှိပ်လိုက်ရင်အခုလိုလေးပေါ်လာရင်ပေါ့ခင်ဗျာပေါ်လာရင်အဲ့မှာ power ပုံစံလေးပေါ့ခင်ဗျာအဲ့ဒီ power လေးကိုကျွန်တော် mount နဲ့တစ်ချက်နှိပ်လိုက်ပေါ့ခင်ဗျာပြီးရင်တော့ကျွန်တော် shutdown ကိုတစ်ချက်နှိပ်လိုက်ပေါ့ခင်ဗျာအဲဒါဆိုရင်တော့ computer ပိတ်တော်ကြီးဖြစ်ပါတယ်ခင်ဗျာအဲဒါဆိုရင်တော့ကျွန်တော်တို့ကွန်ပျူတာပိတ်သွားပြီပေါ့ခင်ဗျာအာဒါကတော့ကျွန်တော်ကွန်ပျူတာကိုပေါ့ခင်ဗျာလုံးဝအခြေခံပေါ့ခင်ဗျာနားမလည်သေးတဲ့သူတွေအတွက်ပေါ့ခင်ဗျာကွန်ပျူတာအပိတ်အဲဘယ်လိုဖွင့်ရမလဲဘယ်လိုပိတ်ရမလဲဆိုတဲ့အကြောင်းလေးပေါ့ခင်ဗျာပြီးတော့ YouTube တို့ Facebook တို့ပေါ့ခင်ဗျာအဲဘယ်လိုအသုံးပြုရမလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ပြန်လည်မျှဝေပေးရခြင်းဖြစ်ပါတယ်ခင်ဗျာအားလုံးအဆင်ပြေကြပါစေခင်ဗျာ